101% love. I love to do to tell me that I'm she. 101% love. Yeah, don't be the door at your yard. ตุ๊มาตาออกมาชิดาตุ๊ชิเลตุเวยยุยตัวละวันโอวันเปอร์เซ็นต์ละไอ้กองนี้จิป้าแท้ตาละตุ๊มาบาญาชิฮะปုံซาจิ่อเลยซ้อมจ้อจ้าจีจี้ปูมาชิพี่ว่าป้าเนี่ยคิดที่สมเนี่ยสกาเปล่าล่ะตุ๊มาตึกพี่ว่าไม่เจ็บแน่ตินะ ไอ้กองนี้เนี่ยปกติเนี่ยเนี่ยเนาะดิดิโอ้ยเนี่ยเนี่ยว่ะเนี่ยจริงๆอ่ะดิอ่ะพาเลยดิเนี่ยอ่ะเอาอยู่บ่ฮู้บ่ตะเนี่ยจริงๆไอ้ใครเนี่ยรู้สึกว่าเจ๊ตรงเนี่ยรู้ได้ไงเนาะผมว่าสุดท้ายสุดท้าย ลองดูอ๋อจริงดีกว่าเนาะเก็บตาเดี๋ยวนี้โฟนเสร็จแล้วบ่รู้ไม่ไกลเลยอ๋อกูตารู้ยกสิ่งจี้นี่รอยกสิ่งเนี่ยมาซะรอโฟนไซเลนท์หลุดท่ารู้ไม่ตีไล่ป่ะ เดี๋ยวนี้เลยโฟนเสร็จแล้วไม่ไกลลุสูบิแล้วเมสเสจส่งท่าเลยเมสเสจอ๋อตาโฟนโทรมาจี้อ่ะดิอ่ะโหเดต้าโหอะเยติจี้ပြောเสียชื่อหลุล่ะบ่ไปผิดเลยจ้ะเนาะโฟนโหไซเลนท์หลุท่าเลยส่วนโฟนโหเมียนั้นจี้เนี่ยมั้ยเนาะเมสเสจดิไปวนล่ะมิสคอลดิไปผิดล่ะส่วนอะเมียนั้นคิวใส่อ่ะดิถ้าอยู่บ่ดูเสร็จๆไม่เสร็จเดี๋ยวนี้ก็อะเมียนั้นเสร็จมั้ยส่วนตาติดท่าได้ป่ะเดี๋ยวนี้เสร็จปุ๊ดแล้วเนาะ
ပြန်လာတော့တော်တော်နောက်ကျပါတာဘာဖြစ်လို့ဗျာအာဒိတ်မိုးတော့မချုပ်သေးဘူးလေမုတ်စုတာနေဦးနာကိုတတိပြောနေမှာမဟုတ်ဘူးတတို့သွားတဲ့အချိန်နဲ့ပြန်တဲ့အချိန်ကလူချင်းသွားကြည့်တယ်ဆိုရင်ကွာနော်လုံးဝကျွန်တော်3နာရီပေါ်ကြည့်တယ်ဇာကိုင်းရှီတကား3နာရီလောက်ကြာတယ်ကဲသွားရတယ်လာရတယ်4နာရီပေါ်နော်ဒါလို့သွားလိုက်တာသူ့နိုင်ဖို့ရည်လဲလို့ရှိရင်ကြာချင်း6နိုင်ရောက်ကြတယ်ပြည့်ကျတဲ့နိုင်ရည်ကတော့ပြန်သွားမယ်ဟောဒါတို့ရုပ်ရှင်ကြည့်ပြီးတော့လေမာလာရှန်ကိုဝင်စားနေတာဟေးမာလာရှန်ကိုဟုတ်ဒါအူဆက်စားလို့လားဒါစားတာမဟုတ်ဘူးဟိုပြည်စုံကစားကျင်နေဆိုတော့လေဒါလိုက်ကြွေးနေတာဟုတ်ဒီအိမ်ကဟင်းနေရလဲလေဟိုအချိုးအပေါ့တွေဖြစ်နေလို့အပူဆက်တွေစားကျင်တာလို့ပါကဲဟုတ်ပါပြီနောက်ကိုတမီလေးရှော့စားနော်ဒါကတော့လုံးဝမစားနဲ့ဒါနဲ့မတည့်ဘူးသိချပါလေကဲကဲတော့တော့မဲ့တော့ဟာဟုတ်တာအပေါ်ရောက်ရင်ဒီပူစားတဲ့ message ကိုဖတ်ပြအောင်ပါတော့ဖတ်လိုက်ပါပြီအားလုံးတော့ရမယ်နော်
ဘာလဲမင်းတရီကဘာညာအရေးကြီးတာပို့လာလို့ဖတ်ကြည့်ပါလားဘာလဲဖယ်သိမလဲခဏနေပါဦးဩထောက်တာဆိုမူမူတွေ့သားဘွားနှစ်ကြီးရဲ့အချိုးကုတော့ကင်းနံပါတ်ညနေ4နာရီ4နာရီချိန်တာဆိုတော့ဒီဘောငါတို့နောက်ကျတော့ပြီဆိုတော့မမီလောက်တော့ဘူးအဲ့ဒါကြောင့်ဒဲကြီးစိတ်ဆူရနေတူတယ်။ဘာမင်းနေနေတည်းကဘာကိစ္စနဲ့အဲ့လောက်အိုဂျီပြခိုင်းနေတာ။ဟောဘာရှိမလဲသူမြီးချီချင်လို့နေမှာဗောအဲ့ဒါဟိုအခုကလေးမရတော့နေစီမှာမြန်ဟိုတခုချွေးနေတာမြန်ရှိမလားဆိုပြီးပြခိုင်းတာနေမှာဗော။ဟဲ့ကလေးမရသေးလို့ဆရာဝန်ပြရချင်ဆိုနင်မလည်းအပြစ်ရှိနိုင်တာပဲလေနင်ရင်တော့ပြပါလားအမငါဘာလို့အပြစ်ရှိရမှာလဲဒီမှာငါအတန်တန်မာမာနဲ့အကောင်းကြီးနော်အဲ့ဒါအနေနဲ့သိနေရပါလားဟဲ့ငါလည်းတင်းတင်းမာမာနဲ့အကောင်းကြီးပဲနော်နင်ရင်တော့ပြနင့်ဖေကလုံလုံလုံးပါလေဟောငါဆိုလို့ရှိရင်လေအညိုးနေမှာနှိတ်ကုန်လာမသိဟဲ့ပြေဆုံးငါတေကြီးကနင်ဘောဘာလို့ညိုးထားရမှာလဲဟောနင့်တေကြီးကငါ့ကိုယ်သွက်ကိုကြည့်မရဘူးလေအခုလေငါ့ကိုရငါ့ကိုအမွေဖြစ်ထားရဆိုပြောနှိမ်ချတာနေမှာပေါ့ဟုတ်ပြည့်စုံပြည့်စုံနင်ဘယ်လိုစကားပြောလိုက်တာလဲဟမ်ဩတို့လေလက်ဖက်တော့လေစားလို့ကောင်းလိုက်တယ်အရင်တော့အတိုင်းပဲရှင့်ထော်ရဲ့လေရဘယ်တော့မှမကောင်းတာရှိလို့ကလေးယူယူနေသားပါနေအောင်ကြောင့်လေခါလေဒီမနီကအရင်စနစ်တာပဲတော်သေးရဲ့ဟိုသူ့ဘေးဥစုံမိုးရဲ့ပို့ဆိုရဲ့အလကားနေအိုကြီးနဲ့ပဲတွပြခိုင်းနေကုန်ခက်တော့တာပဲဒီလူကြီးရတယ်ကလေးဆိုတာလူချင်းနဲ့ရတာမှမဟုတ်တာသူဒီလောက်တောင်မှကလေးလူချင်းနေလေလောင်မီးမှယူပြီးတော့ကလေးမွေးလိုက်တမီးလည်းအဲ့ဒါကိုပြောတာတော်သေးရဲ့ဟောလေဘာလို့သူ့ကိုယူလိုက်ပါလားယူပြီးတော့ကလေးတယောက်တော့မွေးလိုက်လေအမလီမလီဘလို့စကားမျိုးပြောလိုက်တာလေကျုပ်တာဥစုံမိုးညာလို့ရတော့လေတနည်းကိုအချင်းတရာမကနဘန်းသက်လေတော့မမရကျွန်မအေးစီပဲနေပြစီသမီးလည်းစားရပါတော့လေဒေါ်လေးတကယ်ယူမယ်ဆိုလို့ရှင်တော့လေသဘောမတူပါဘူးနော်ရအောင်ဟိုတောင်းပါဟောဒေါ်လေးရောက်နေကြပြီလားမကြသေးဘူးတားရခဏလေးနေမယ်ဟောဟုတ်ပြည်စုံဟိုကိုပြင်သွားလိုက်အောင်မယ်ဒေးရစေကမ်းမှာတုတ်ကင်သွားอยู่ရဲ့ရွှေတွေ့ဟာမဘာချုံရင်းချဲမှမရှိပါဘူးလို့နင့်ကိုပြောပြီးသွားပြီလေငါအဲ့စေကမ်းကိုလည်းမသွားအောင်တော့အခုလို့အကိုတွေစွန့်ပစ်ခံထားရတဲ့ဘဝမှာငါကလေးလေးကိုဒီမှာမျက်နှာနှင်နေနေလောကတော့ဆွဲသွင်းမှာမဟုတ်ဘူးပြည့်စုံဒီစကားကိုဘယ်လိုပြောလိုက်တာလဲမင်းဒီမာနေရမျက်နှာငယ်နေလို့လားဟမ်ငါတော့တည်ယူကမင်းကိုမျက်နှာငယ်အောင်ထားနေလို့လားငါမင်းနေရဲ့ဒီဒေါ်လေးရဲ့ဒေါ်လေးစဉ်းစားကြည့်ပါဦးခင်ဗျာကျွန်တော်တို့သူ့ကိုဒီမာထားတာလေသူ့ကိုတုံးယောက်ထားတာထက်မတားရင်တော့မနှိမ့်ကြစီရပါဘူးခင်ဗျာပြီးတော့ဒေဟီကိုတိုင်ကလည်းသူ့ရဲ့အောက်မှာလုံလုံကျုံကျုံနွေ့နွေ့ထွေးထားပြီးတော့သူ့ရဲ့သမီးရင်းလေးတယောက်တော့သဘောထားပြီးချစ်ပေးနေရပဲမဟုတ်လားခင်ဗျာအဲ့ဒါဟုတ်ငါတော့မချစ်ပါဘူးချွေးမကိုဘလိုမျိုးနှစ်ကိုရမလဲဆိုတော့ပဲစဉ်းစားနေလို့ငါတော့ဖြစ်တာပဲပြည့်စုံမင်းကလည်းစကားဆက်ပြောလို့မရတော့ဘူးတော်လေးရှိနေလို့တော့နေသမီးစကားကိုအေးစီပြောပါဒေါ်လေးကလည်းကြားထဲကနေမျက်နှာတွေပူလိုက်တာဒေါ်လေးခလေးမရအောင်မသိတော့ကမလဲသမီးကူတောင်းရမှာမဟုတ်လားอ๋อไม่ตอบหรอกดอลี่อ่ะตัวอ่ะดูไม่ย่าดอลี่ก็ไม่ติดหรอกอ๋อทําไมเกษาไม่ชื่อวะดอลี่มีไปมั้ยเนาะอ๋อตะเมียตะเกยโกคลีนหนูจินเนี่ยล่ะอืมโอ้วิวจินน่ะก็ไม่เข้าหรอกดอลี่เนี่ยโหอกูก็จะยังซ้อนี่ดิอืมเอ๊ะบ่าเอ๊ะบ่าอะล่ะสุดอลี่มีไปเนี่ยตะเมียก็เปลี่ยนเปล่าเนาะเฮ้ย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 โอ้ยโอ้ยโอ้ยตะลุเนี่ยเลย
Oh, dia buat. Apa dia buat leh? Hmm. Huh. Kenapa itu? Ni coro nama nama ni nak apa? Di mana dulu ni waktu ambil ramai ni jisap beti deh, hala. Oh, tu mihiyang walu ba. Doro doro. Kek diulah lo. Papa lu cawol lagi arah ni. Hmm. Oh. Kek doa ni gua coro nama nama ni nak. No, ngam apa aja muno kenapa itu? Ni kelima udah bu, ini nama depan ni bi. Di luar nama nama saya tu alusi, cahaya dok ayam ay. No, nama tu cahaya aku ni mari sila lumia. Di luar pi cizan, amali. Matu ye bu. Ni nombor tak kisah si bu. Cari yang ngam jadi dok ayam ay. Naku di luar pi cizan, naku di luar lomba macam cizan. Oh, okay. Dave. 啊，别走，谁把别多啊？谁收多啊？谁收多啊？你把表来留嘞？俺爸他俺爹妈谢老你啊，嘿，他爹妈在他台北那说了，俺们都有，俺老些那不来米了，谁偷多啊呗？哦，俺妈嘞，别是老你吧，嘿，留米表收多，也是要我们收，俺说的，你给我表的，好，别走，你给我留俺爹有么表吧呢？ 你阿玲，我第一做路线，你阿搞么面阿地啦？你阿哦，你没毛，搞面不路啦？都这里不干你呗？搞面不干，你不得做，看嘛东西哦。啊，别走，嘿。嗯，对，问你阿罗。 我到时候人家呢，就出来了，大门那里要这个贵用啊，别多。大门有的，他没有。明明把这水里，过后面压的这水，人家说那喏，大家只有担心是那精神的有没破杀他，人家搞，要明白的。对，这种没到了不咯，水呢都到边呢，都没到了不得意。哦，没有嘞，没到了，到边我用这个过啊。 เนาะซื้อไม่ยามก็ได้พวกไม่ได้มองดูซื้อมีชาบัวงาดาวโอ้ดาวกูจะเอาลูกแต่เนี่ยงาตาซื้อตัวสิบีบลาโอ้ซื้ออะทำไมซื้ออะไรกูโอ้ทำไมที่เป็นหนูตาตัวมาวะเนาะที่เป็นหนูซื้อเพียงซื้อเพียงที่ซื้อเลยเวียงแตกทำไมโอ้เดี๋ยว มีมาอยากไปเลยเอ้าคลีมีเมียยังเอาไปอาซีเลยอาเนี่ยยังซีโมกุโนโอเดียวเดียวบีอันเนี่ยรู้กันมาทาร่าตุ้งยังจะพูดไปเลยกันอ่ะนี่หายเลยนายยังยังไงอ่ะอ๋อไม่มาเอ้ยเดียวอาดูซีสโรเลย ดูตั้งยี่สิบสองที่ไอ้แม่ลีดี้มาแล้วเนี่ยเนี่ยเราอันนี้เป็นอะไรบ่จ้าบุญนี่จังตุลงอะไรจีบเอาไว้โอ้โหที่เราท้องเราจีบจ้าเนี่ยจีบแบบน่าพูดต้องมาเลยเรื่อยๆมาไม่มาเอ้โหน่าท้องรีบไปเลยเป็นภาษาดีเทียบอยู่ชิเนี่ยมีโอชาเลยเนาะต้องจีบมาเลยบ่ต้องเลยเนาะช่วยด้วยงาจีรุอันนี้เป็นอะไรเสียเดียวมาตั้งไหนมูซอยนั่นตีอันนี้เนาะ อาทิตย์เสาร์ตอนไรลูกเชนสาธารณะกงอันทรกงเลยเอจารมาไฟตามันได้เลยช่วยเดียบอยู่เอ้ยอะไรบ้างเลยตัววิเอ้ยชัวร์ว่าเย็นช่วยตัวแม่เนาะไม่มาเอ้ดีซีลีได้ดาวเอาอมูจิเอาลาบอยู่ในพิมีโอเดียโอตุเบลัยเดซีกงวายลาสุลูเชนยาวจ้าพลูเปียนเปียวมาเนี่ยโอ้งาลีอาชีสาธารณะกงลงซาเลยไหมโอ้เนี่ยดีซีลีตอนไรดีเนาะ ไม่มาไม่พิบูเดนเนาะดาอยากจะลีเต้าลุไม่ยาลาบูตัวคลีมเนี่ยยังเต้าเดอาซีสุโรลีอ่าดูดูว่าเวฮะนี่อาซีอ๋อคลีมเนี่ยยังลาบอฮะนี่เอาไปพบอยู่เยจีอันเนาะเต้าเลยเต้าเลยเต้าเลยไม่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 ไม
ယောယောယောရွှေသွေးလိမ့်မပါရဟာဒါလေးကိုမြင်တော့လိုက်နော်ဟိုအမှန်ကျင်းလို့ရှင်တယ်လေနှာခေါင်းလေးကိုပိတ်ဟိုအာခေါင်းလေးကိုဒီစီးလေးကိုထည့်ပြီးဖြီးလေးနဲ့ညှောချပြီးတော့လိုက်နော်ထောက်လိုက်ပါလိမ့်ပါရဲ့ဟာလေလေလေပြီးမှထောက်เออเอเยจิตุ๊ดเลยบายเพิ่นเนี่ยหาเนี่ยไปเสียชื่อโตเลยป้ารู้ยะถ้าบายร้องดอดิเนี่ยซี้ดิเนี่ยแม่งก็เวค้านด่าดาดิฮะกะลิไม่รู้จริงซุอ๋อไอ้ดิซี้ล่ะโทรดิถ้าบ่รู้ต้องมาอ๋อซี้สั่นให้เปลยไล่ด่ารอดิมาดิตะเนี่ยดิหญ้านี่ใต้ดิหญ้านี่ใต้ตาออกเตะเฉยมันๆต้องตาออกมาเลยเนาะတို့ဒါတော့လို့ရှိရင်တကယ်ကိုဝင်မရတော့ဘူးပေါ့ဒီပေါ့ဘာလို့ရဘလို့ဒီဟဲ့ငါ့ဝယ်စေးဆိုင်ပြောလိုက်တာလေတို့လေဒါမနေ့တောင်းမှာလားညတောင်းမှာလားရောက်ရတောင်းလိုက်ပို့ဟိုဒါတော့လို့ရှိရင်ဘာ side effect ရှိအောင်မှာလဲ side effect ကတော့သူတို့ပြောလိုက်တာလူတယောက်နဲ့တယောက်မတူဘူးတဲ့တချို့ကြတော့လဲနည်းနည်းပြို့တာတော့အန်တာတော့ရှိရဲ့တဲ့အရန်တဲတဲ့လူကြတော့လေလေဘဝလာတယ်ပြီးတော့တချို့ကြတော့လဲအသားတွေဘာတွေနည်းနည်းညစ်တက်တက်ဖြစ်သွားတာပို့တော်လေးရဲ့တမီဒီဆဲယူမတောက်ချင်တော့ဘူးတခြားနီးလန်းလေးပါလေမရှိတော့ဘူးလားတခြားနီးလန်းတော့ငောင်းလည်းမသိဘူးအော်ဒါပေမဲ့လွယ်လွယ်ကူကူနီးလန်းတခုတော့ရှိရဲ့ဗာလဲနေရွှေသွေးနဲ့အတူတူအေးတယ်လေတော်လေးရလေအဲ့ဒါကြောင့်ရွှေသွေးကဘလို့လက်ခံပါလဲလို့တမီဒီဆဲလေးပဲတောက်လိုက်တော့မယ်နော်အေးအေးကောင်းကောင်းဟိုလေဒီဟာကုံဝိုင်းရောဒီအကုံတော့ထပ်ဝင်ပေးမယ်အခုဟာညီနဲ့တဲ့မှန်းမသိမတဲ့မှန်းမသိဒါစားမလို့မိုးထဲလာတာဘီးရထော်လီရနော်အပြူကြီးဖြစ်ပြီးဒါကြီးအားလုံးမသိရပဲသိတာပေါ့ညီထဲကျုပ်ကအသက်ကြီးရပြီးတော့ဘူးသူတရှိအောင်လို့ကျုပ်ကစာဖတ်တယ်လေညီလည်းငါလို့ဘူးသူတရှိရင်စာဖတ်ပေါ့ဟုတ်ညတိုင်းဟုတ်တယ်哦ไอ้เบยามเนี่ยสรุปตัวเมียแหละโตเล็กป่ะนะนี่แหละนี่โมดราไม่ใช่อ่ะเนี่ยใส่แบบดองเล่มล่ะเหรอหุบป่าวอ่ะอ่ะมาอ้าหรือวะงั้นนี่ใส่แน่ม่วนอ่ะใส่แน่ม่วนเนาะใส่แน่มาหลูนี่เมียนี่โตอันนี้ก็เปลี่ยวเสียชื่อโตเปลี่ยนขอโทรไปเลยโอ้ยเปลี่ยวเลยนี่ตะดาเนี่ยเสร็จเลยอ่ะนูเนี่ยอ่ะกูตลอดอ่ะเสร็จเลยไม่อยากหรอกฮะตู้เมย์อะกองอ่ะเป็ดตัวเลยพี่อ่ะเมสเซนเจอร์ก็เลยตัวไม่ต้องอูฮะก็สรุปเลยสิเป็นตู้เสร็จตัวบ้านเสร็จตัวตะคันนี่တော့ဘယ်ပါနေစကားပြုတ်ပြစ်တယ်အဲ့ဆိုလို့ရှိရင်သူ့ဖိုင်ပါနံပါတ်လေးငါ့ကိုပေးပါလားဟိုသူ့ဖိုင်ပါနံပါတ်ကလေငါအလုပ်မရဘူးဟာပြီးမှငါနေ message ပို့ပေးလိုက်လေမတူရန်တရိယာနေတာဒီပါသူလည်းငါဆက်တက်ပြတဲ့ခါကျရင်နေသူ့တရိယာနေတဲ့အကြောင်းငါပြောပေးမယ်ကျေးဇူးပါတကယ်ကြီးရာမလည်းနေကိုကျေးဇူးများတင်ပါတယ်ဘာဖြစ်လို့လဲမတို့ဆိုင်လေးကိုမေ့မသွားလို့ဟုတ်ပါတော့တကယ်ချင်းဟာငါတကယ်ကိုလုပ်တည်ရှုပ်ပြီးတော့မအားလို့ပါအေးပါအခုတော့ဆိုင်ထဲဝင်တခုတောက်အောင်လေတောက်တော့ပါဦးကအောင်မှာမီတင်လေးချိန်ထားရရှိလို့တွားတော့ပါအေးကဲအဲ့ဆိုလို့ရှိရင်ငါ့ကိုနံပါတ်လေးရဆက်ဆက်ပို့ပေးလိုက်နော်โอเคဆက်ဆက်ပို့ပေးလိုက်မယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ไอ้ท่านเฮ้ยดูนี่อ่ะพี่ดูดูมาพี่บุเนี่ยพี่บุล่ะฮะตาเนี่ยตาบาลูดูจีดอซิซิจีดออ๋อเฮ้ยโหตาดิโหเนี่ยไปยังเลิกชุบนี่ล่ะโหไอ้ยောက်ไปဆိုလို့ရှင်လေโหလူอ่ะပင်ပန်းน้วนเน่ပြီးတော့ဟုတ်ပြေဆုံးနေအောင်စကားဆယ်ဝန်းပြအောင်ပြောပြတာမဟုတ်ဘူးတိတော့ဆက်ပါကွာမင်းတို့ဆိုတာလေမိမတော့လေးထားတဲ့ကိစ္စကိုမင်းတို့တစ်စက်မှလေးမထားဘူးမင်းမစစ်ဘူးတော့အေးလက်ပါကျရင်ငါကိုယ်နဲ့တပူယူတော့ငါကိုယ်နဲ့သွားစစ်ပေးလိုက်မယ်ပြားဒိတ်ချွေးမောင်အိုကြီးပြားဟိုရောက်ကလေးကိုယ်တိုင်လိုက်ပို့တယ်ဆိုတာညာဒိတ်ဟိုကြားလို့မကောင်းတော့ဒိတ်အဘာဖြစ်တော့ဘသူကူးဆက်မှာတော့နော်ချွေးမောင်တွေလုံနေမှာမဟုတ်သူ့ဘိုက်ထဲမှာရှိတဲ့ငါအနာကတော့ငါဘယူဆိုင်ပေးနေတာโอ้โหตีบาเดยเยだแม้โหเดยโกไรเนาะไลน์ไม่ปุบาเนี่ยตาตาโกไรแม้โหตีชาไลน์ปุบไปบาเนาะ
တိကြရဲ့နော်တိကြရဲ့လေးရေနော်ဒီငါအနာကကဘာလဲဆိုတော့မင်းသဘောပေါက်တယ်နော်ဟုတ်ဒီမင်းဥတိုင်းမနေ့ပြန်သွားဖို့လည်းပြန်ရုံးပိတ်တယ်ဟုတ်ဟုတ်ငါတုံ့ပြန်ယူစားပေးမယ်ဟုတ်ကဲ့ဒီမပို့လို့ရှိရင်လည်းပြုဟုတ်ကဲ့ပြေဆုံးမနီးကငါတည်းရနေ့ကိုစေးကန်းသွားပြရတဲ့အဲ့ဟာလေငါတို့ဒီနေ့အိုကြီးဆရာဝန်နဲ့သွားပြရအောင်ပါနော်ရွှေသွေးငါတို့တက်တွေကအခုမှငငယ်လေးပဲရှိသေးရဲ့ဟိုနောက်တက်နှစ်နှစ်ဟိုဒါမှမဟုတ်ဟို၃နှစ်၄နှစ်လောက်နေမှကလေးယူမှာဆိုလို့ရှိရင်လည်းနောက်မကျသေးပါဘူးဟာဟာပြေဆုံးငါဟိုရွှေသွေးခုချိန်မှာကလေးယူဘူးကအဲ့လောက်အရေးကြီးနေလို့လားအရေးကြီးရပါဘောဟာအရေးကြီးရပါဘောဒေကြီးကမီးရမ်းလိုချင်နေတာအဲ့ဒါသူ့ရဲ့အိမ်မက်အဲ့တော့ငါလည်းတားတယောက်နေနဲ့ကို့ဖေရဲ့ဆန္ဒကိုဖြည့်ဆည်းပေးချင်တာဘောဟာပြီးတော့လေငါကိုယ်တိုင်ကလည်းကလေးဖေဖြစ်ချင်နေပြီဟမ်ပြောခတ်လိုက်တာဟာလို့ပါရွှေသွေးဟိုဒေးလီယာကလေးအရန်ချစ်ချင်နေရဆိုလို့ရှင်လေမမအကြံတစ်ခုရှိတယ်ဟာပပလေးဟိုဒေးလီယာအခုချိန်ထိကျင်းကျန်းမှန်မှန်နဲ့အလတ်ကြီးရှိအောင်ပဲလေအင်းလေအဲ့တော့ဒေးလီကိုနောက်အောင်ပြုတ်ခိုင်းလိုက်ဟောပြည့်စုံရလေဟာငါတို့နှစ်ယောက်ကလေးယူမယ်ကိစ္စနဲ့ဒေးကြီးနောက်အောင်ပြုတ်ရင်ဘာဆိုင်လို့လဲမင်းကလည်းဝေးပြန်ပြီဟာဆိုင်တာပေါ့သူ့ကိုနောက်အောင်ပြုခိုင်းလိုက်လို့ရှင်ကလေးရမယ်အဲ့တော့သူကလေးချီလို့ရပြီလေဟာမဟုတ်ဘူးအဲ့လိုမဟုတ်ဘူးဟာဒိန်းနဲ့ကလည်းတေချာပြောပြီးပြီသူ့အကိုမြီးလို့ချင်တာသူကိုယ်တိုင်အဲ့လိုကလေးလို့ချင်တာမဟုတ်ဘူးမြီးလို့ချင်တာမသိဘူးဟာငါစိတ်ကမသွားချင်ဘူးသွားလည်းမသွားနိုင်ဘူးမသွားဘူးကောင်းပြီလေငါနေ့ရက်စိတ်ပေါ်ထားမှန်ကိုသိလိုက်ရတာကောင်းပါเนี่ยนี่เนี่ยง่าจาตันย้อซินจูรีนอกทุกทัดท้องมาเนี่ยตลอดจ้องนี่ย่าเลยปี่สงย่าเลยงานี่โอเซกันบรอมมาไล่ไม่เปียวนี่หมอกนี่ใส่ชั้นตาตัวนี่ไล่เนาะจินัตเตเฮ้ยเฮ้ยတော့ပြောကြရှိလို့ဆိုဘာပြောမလို့လဲဒီမဲ့ဘင်းလူမယားကိုစီကန်းသွားပြီးအောင်သွားဖို့ဆိုပြီးတော့တိုကင်မှာယူပေးထားတယ်နော်ဘာဖြစ်လို့မသွားတာလဲအော်ဟိုပြည်စုံကလေစီကန်းမှာစေးဆက်ရမှာသူနည်းနည်းကြောက်လို့တဲ့အဲအဲ့ဒါနဲ့ဟိုမသွားဖြစ်တာဒါပေမဲ့သားသူ့ကိုပြောလိုက်ပါမယ်တေချာဟိုပြောပြီးတော့သားသွားလိုက်ပါမယ်နောက်မကြတဲ့တေချာပြောမင်းတို့ကလည်းစီကန်းသွားမယ်ဘလို့နည်းတမမသွားဘူးနော်ဒေဒီရစိတ်ပူလို့ဘာလို့လည်းများများရကြပြီဒီခုလိုချိန်ဆိုလို့ရှိရင်ကိုယ်နေပါလေရှိသင့်ပြီအဲ့တော့ကိုယ်ရှိလားမရှိလားမရှိလဲဘာကြောင့်မရှိကြလဲဘာဖြစ်လို့လဲဆိုတော့သိကျင်လို့စီကံကိုသွားခိုင်းတာเนาะဒါဒီစိတ်ပူတယ်တန်းသားလဲပါလေဒီရေဒါသူ့ကိုလည်းပြောပြလိုက်ပါမယ်ဒီစားပြောပြဟုတ်ဟုတ်ဟိုအားသေးတော့ဖြစ်ရလားတော့တော့ဟိုဒီရတယ်နေတိုင်းကိုတောက်တာဒါပေမဲ့ဒီဟိုတော့ဟိုစင်းနဲ့နည်းနည်းပြင်းတော့အဝင်တော့နည်းနည်းဆိုးတယ်เนาะဟိုပြီးတော့တော့တောက်ပြီးလို့ရှိရင်လေဟိုပြိုကျင်တာလို့အန်ကျင်တာလို့လို့ပြီးလို့ရှင်အသားရလည်းလို့ရာကြီးကြီးဖြစ်လာအဲ့ဘာဖြစ်လို့လဲမသိဘူးဒီကောအဲ့ဒီဇေကိုမင်းကတောက်နေရလားဟုတ်တယ်လေတည်းကြီးရဲ့ရွေးဟုတ်ဟုတ်ဟုတ်ပြည်စုံကလေဟိုအဲ့ဒါအားတဲ့အာတိုးဇေတဲ့အဲ့နေမဲတောက်လိုက်ဆိုပြီးတော့တောက်ကိုတိုက်တာအဲ့ဒါတောက်လိုက်တာလွယ်ပြီလွယ်ကုန်ပြီလွယ်ကုန်ပြီမင်းပေါ့လို့တောက်တာလေငါသာအော်ဒုက္ခပဲမင်းကလေးတို့တော့တော့ပါမှာဒါမိမိုက်တို့တီးတန့်တော့ပါမှာနော်တိမ်အားကောင်တောက်တဲ့စီယောက်ျားလေးတွေမဆိုင်ဘူးဩဒုက္ခပဲကွာတိမ်အားကောင်တောက်တဲ့စီဟုတ်တယ်ဟာသွားပြီ
ဟုတ်သွားပြီငါပြောလို့ဒီစားမပြီးပြောခဲ့တယ်လေမင်းမင်းကဒိတ်ပြောတော့ဘရောမဒီစားနားမထောင်တော့တလောနေလုပ်ပြီးတော်တော်မင်းတော့ပြောနော်နောက်ပါစားပြီး तू တော့မင်းမထောင်နဲ့ဒီကောကလည်းငုံကြည့်ဘာဖြစ်ကုန်လဲသူတော့ပြောလိုက်ပေါ့ပြောပြောဒီလေခက်တာပဲလုတ်ချင်တယ်လုတ်တယ်ပြောတော့တယ်ပြောလုတ်တယ်ပြူဟာဘာလို့ညစ်ကုန်လဲမသိဘူးပြေတော့ပါလို့တာလေငါကငါဘာလို့လို့လဲဘာဘာတော့မှာလဲဒီမှာဒီစင်းဘာလို့ငါ့ကိုတိုက်ရတာလဲဒီစင်းတွေကလေအမျိုးသမီးရဲ့တောက်တဲ့တိတ်အားတို့စီတဲ့ငါ့ကိုဘာလို့တိုက်ရလဲဟာဟဲ့ငါမတိုက်ရအားတို့စမမသိရဟိုနေပြတော့အားစီပဲဆိုမသိဘူးဟာအခုအဲ့ဒါငါ့ကိုတောက်နေလို့ဆိုပြီးဒေဒီကအောက်မှာငါ့ကိုကောလွတ်လိုက်တယ်ထွေသွေးเนี่ยบาร์กิซันไอ้เจ้าเนี่ยเดดี้ก็ต้องပြောอ่ะล่ะเนี่ยโกดันโกอ่ะดิงาเนี่ยเดินတော့ยันไตไปเนี่ยติล่ะฮ่องาบารู้ยันไตไปอ่ะมาเลยงาเลยพยายามไปบะซักก็หยอมมี้ถั่วตัวว่ะงาเลยเบ็ดตัดไหนมามั้ยงามาโตเต็งแล้วสิอ่ะหมูเอ้างาอ่ะซีตอกบลูบาร์ให้เสร็จขึ้นมั้ยงาเลยไม่ตีหรอกบามันผิดหรอกบาอูเฮ้กูเต็งสิเหรอเต็งอ้าก้าวน่ะบ่เนี่ยมาเต็งมาไม่ใช่บามันผิดหรอกเต็งปูมีเนี่ยกูตั้วๆโหย้ายไอ้กูตั้วเลยเหรอตั้วယောက်ျားမလဲချင်သေးဘူးခဏခဏထိုင်ပြစေအောင်ဟာအရင်သွားလေးပါသွားမိမရဲ့မိမသွားလေးပါယောက်ျားဒီကနေထိုင်ကြည့်ရှင်ပေါ့ဟာအားနည်းချမလဲရဲပါဘူးဘာဖြစ်လို့လဲမိမရှက်လို့လားမိမရှက်တယ်ဆိုလဲယောက်ျားပြန်သွားဆောင်ဝင်မယ်နော်โอเคโอเคတော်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 သွားပါမမြင်ဘူးကကြာနေပါသွားပြေဆုံးဘာဖြစ်ကြနာလဲဟေးနေတဘာလောက်တာလဲမင်းကငါနဲ့ခလေးရအောင်အရန်ကိုကြောက်နေရမဟုတ်လားအဲ့ဒါမြင်ဟာငါ့ကိုဘာလို့စရလက်ထက်ခဲ့သေးတာလဲဖြည့်သွေးဘာနဲ့ပြောပြီးသွားပြီလေငါဘာကြောင့်ခလေးမလိုချင်သေးရလဲဆိုတာ ਉਹ အဲ့ဒါကြောင့်ငါလှုပ်တင်လှုပ်လိုက်တာကငါလှုပ်တာပေါ့ဘာဖြစ်တယ်လှုပ်တင်လှုပ်တိုက်တာကငါကလှုပ်တာဟုတ်လားအဲ့ဒါသူပြောအိုက်စီကိုမြို့ဘသူပေးရအလင်ငါပေးရမှာလားဟဲ့အလင်ကဘာလို့ပါလာပြန်လာလဲဖေအဲ့ဒါဆိုပြောလေဘယ်သူပေးရလဲလို့ဟုတ်တာမြဘာကိစ္စနဲ့လိုရတဲ့ပုံပြီးဒေါသတွေထွက်နေရတယ်ငါမလိုအပ်ပဲဒေါသထွက်နေရမဟုတ်ဘူးငါနေ့ရက်လုံရက်ကိုဒေါသထွက်နေတာရတယ်ဒီစေးကိုနေ့ကိုဘယ်သူပေးလဲဆိုတာငါ့ကိုမပြောဘူးမနှက်ပြတ်ကြငါအခေါက်နဲ့သွားရှင်းမယ်နေမဆိုင်တဲ့သူတွေကိုဆွဲမထိုင်နဲ့လေငါကလေးမလိုချင်သေးလို့ငါဒီစေးကိုတောက်တာအဲ့ဒါအလင်းကလည်းဘာဆိုင်လဲနေ့ရက်အုံနောက်နဲ့နေစဉ်းစားပါလားပြီးတော့ဒီစေးကိုထောင်းလေးပေးတာอ๋อดีแม่มาอีอ่ะป่าล่ะเปียนบ่ห่อล่ะมารู้มีตาซุเยอเหม่อเลนซ้องอยากผัดซี้แม่มาต่วยมั้ยดีแม่อุซมูกะลีสู่ราโลฉินได้ย่าราหมดเออจม้าอูพยายามไม่ไปบาเลยကလေးဆိုတာရွယ်ချင်လုံးယူရတာနော်အဲ့လိုတားစရိတ်တုံးပြီးတော့ကျုပ်အိမ်မက်ကိုဖြည့်ဆည်းဖို့ကြိုးစားတော့မကောင်းဘူးပေါ့ဗျာရှင့်အိမ်မဲဆိုပေမဲ့အဲ့ကလေးမွေးလာရင်ကျမပဲထိန်ရမှာလေဒီတက်ပြောကြမှာတော့ကလေးမထိန်နိုင်ပါဘူးအဲ့တော့ကျမကတော့ကလေးမရအောင်တားစင်းနဲ့တားရမှာပဲဟာမတားဘူးကွာကျမခမရောက်လည်းဘူးမထိန်ခိုင်းဘူးအဲ့ကလေးမွေးလာကျော့ကျော့ထိန်မှာခမရကကိုချင်းသားတွေလေးထားပြီးတော့နော်တားစရိတ်တုံးပြီးတော့ကျုပ်အိမ်မက်ကိုဖြည့်ဆည်းဖို့မကြိုးစားပါနဲ့ကျမကျုပ်ကလေအဲ့ဒီကလေးကိုမရရအောင်စူးစမ်းပါအစွမ်းကုန်စူးစမ်းပါစူးစမ်းစူးစမ်းနော်အဲ့ကလေးကိုရှင်မဲရအောင်ယူရှင်မဲရအောင်ဝေးသိလားဝေးမှာဝေးမှာနေသမောခမားအဲ့ဒီတားစီးသူဘယ်နဲ့သွားပြီးရှာတာလဲဆေးပါဆုံးမှာဆေးဆိုင်ဝယ်လာတာပေါ့ဘယ်ရဝယ်ရမလဲဗာလေကျမရှင့်ကိုဆေးဆိုင်နေမယ်ပါပြောပါအောင်ပါလားဟဲ့ဒီမှာခမားအဲ့ဒီတားစီးတွေနဲ့တားတာလေအဲ့ဒါခမားအကုသို့လို့လုပ်တာအဲ့ဒါလူတက်နဲ့ခမားသိရလားဟင်ပါအခုတို့လို့ကျမကလေကိုဝင်ရှိပြီးတော့မှကလေးဖြတ်ချလိုက်တာမဟုတ်ဘူးဟင်ကိုဝင်မရှိအောင်လို့တားတာနော်ရှင်မသိပါဘူးရှင်ကလေးတောင်ဝေးတာကလေးမေတောင်နေနဲ့ဘလောက်ဒုက္ခရောက်ပဲဆိုတာဟုတ်မလီနေသမောင်ခင်ဗျားပိုင်စီကိုဝင်လို့လားကိုဝင်ဆောင်လို့တော့ဘုတ်တော့ခင်ဗျားလည်းဘာမှဆံပြောနေတော့ခင်ဗျားတို့အသီးကောက်ကအဝင်နဲ့ကျွဲပါဆောင်တယ်လို့မိမပြောတော့ကားကမပြောချင်အမလီကျမကလေရှင်လိုလူမျိုးနဲ့ဝေးသိပို့ဆိုးတယ်ပို့ဆိုးတယ်နော်ကလေးယူယူနေတယ်ตั้วเหมือนกันแหละ
ဒီတန်ကြီးကြောက်မှုပါလေလို့ထင်နေတာဟာကုစုံမို့မတွေ့ရတာကြာပြီဗျာအော်ကိုမို့ရှိရင်ဟုတ်နေကောင်းတယ်နော်ဟုတ်ကဲ့ကောင်းပါတယ်ခင်ဗျာခင်မစိုက်မလေးဒီဇိုင်းတည်တည်စိတ်ငယ်တွေအများကြီးရောက်တယ်နှမလားလာခဲ့အောင်လေနောက်နေ့လာခဲ့မယ်နော်ကုစုံမို့လို့များဗျာမင်္ဂလာဆောင်လိုက်တာလို့ဝတ်လိုက်တာတကယ်ဆိုကျွန်တော်တို့လို့မိတ်ဆွေတွေဖိတ်တင်တာဗောဒါမှကျွန်တော်တို့ကလက်ခွဲပစ္စည်းလေးအမှတ်တရပေးရမှာဗောဗျာဟုတ်ဟုတ်ခင်မတို့မြန်နော်နေနိုင်လိုက်တာပြောတော့ပြူကြီးလုံးမယ်ဆိုခုတော့ဘယ်တော့မှမင်္ဂလာဆောင်လိုက်တာလေဟုတ်မဟုတ်ဘူးမဟုတ်ဘူးအထင်လွဲနေတာကုစုံကိုရှင်းပြအောင်လေရှင်းလဲရှင်းပြလာအောင်အမလေးပါမှရှက်မနေနဲ့ခင်မတို့လေသားစီးကိစ္စအကျင့်နဲ့ဆွေးနေတယ်စမကုန်ကြပြီဒီဒီွယ်ဆိုတာခလေးယူတော့နောက်ကျနေပြီခင်မတို့မထိန်ငယ်လဲကေတီတို့ချီပို့လိုက်လေကေတီတို့ထိန်ပေးမှာပေါ့အမလေးရှက်လိုက်တာရှက်လိုက်တာကုစုံကအဲ့ဒါရှင်းကြအောင်လို့ရှင်းကြအောင်ဟိုဘုမဘာရှင်းကြအောင်လဲခင်ဗျားဘောတော့အစီအစဉ်ဘာလို့ဝဲလာလဲဘာဖြစ်လို့ဝဲလာလဲလို့ပြောနေကိစီပါလားဘလို့ဖြစ်နေလဲဟိုကိဒီဟိုဆိုင်ုံလေးနောက်နေ့မှာအေးစေးလာပြီးတော့အကြောင်းစုံရှင်းပြမယ်နော်ဦးစုံဘုကျုပ်ကတော့ခင်ဗျားဘက်ကထောက်ခံတယ်ဗျာဒီလိုကကလေးယူသိပြီဗျာဟုတ်တော့ဘောမင်္ဂလာရှိတဲ့ကလေးတွေအများကြီးမွေးပါသေးဗျာဘာဖြစ်လဲဆိုတော့ပြပါသေးဗျာဘာဖြစ်လဲဆိုတော့ပြပါသေးဗျာအဲ့ကလေးကမယူဘူးဘာလို့ယူမယူမှာကျုပ်ကယူမှာခဏပြန်ရှိရှင်းကြလို့များဘာယူမှာတော့ရအောင်ယူမှာကဲတော့ပြပါကျေးဇူး US special promotion အခြေအနေမျိုးရှိတယ်။ဟုတ်ကဲ့။ဒါစီပုံမှန်အောင်ချက်ပုံပြပါဆက်တာပါလားကြည့်။ဒါပေမဲ့မနေ့ကရစားရင်ဟိုရောင်းအားကဘလို့ဘလို့ခမလို့ရမလား။ဟုတ်ဟုတ်မနေ့ကစီးတိုင်းလည်းပါမယ်။သမီးရှင်သမီးတို့ MT နဲ့တွေ့ခွင့်ရပါလား။အော် MT ကအခုတော့မအားသေးဘူးမအစည်းအဝေးလုပ်နေလို့ရှင်။ဆိုမောသမီးတို့ MT ဟာဥဆုံမလား။အော်ဟုတ်တယ်လေဥဆုံမပါအမေနဲ့တည်လို့လားဟောအမေနဲ့တည်ရဆိုရှေ့အမေကငယ်ချောင်းဒီနေ့တော့ပြောလို့မရဘူးဟောအန်တီမသိပါဘူးဟိုသူကလူကန်းရှက်တယောက်ဆိုတော့အန်တီကပဲသိပါပါဟောဟုတ်ကဲ့တေးအမေဆက်ကြည့်ပါဦးဟောအဲ့ဒီတယောက်ကခင်ပြည့်စုံယောက်ျားရွှေသွေးပါလားသမီးသူ့ဘေးနာတယောက်ကရွှေသွေးအော်ဟုတ်တယ်လေအဲ့ဟာဦးစိုးမိုးရဲ့သားတဝူဒီတော်သားကိုရွှေသွေးလေကဘာကြီးကကျင်းကျင်းလေးပါလားစိုးမိုးရဲ့ရွှေသွေးကနင့်ရဲ့သားတယ်လားအဲ့ဆိုရင်အန်တီကိုခွင့်ပြုပါအန်တီပြန်လိုက်ပါဟုတ်ကဲ့ဟောအဲ့လေဟိုအဲ့လေနာမည်ပြောခဲ့လေအော်ဟောရတယ်ကိစ္စမရှိဘူးအန်တီနောက်တစ်ခေါက်ထပ်လာပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ봐지야기정
ီဆိုရဲ့နေလဲကြသွားလို့ရှိရင်ငါပြန်ထူပေးမှာပေါ့ဟာနေပေါ့ဘလို့အတမျိုးမှမတက်ရအောင်ငါအမြဲတမ်းကောက်ွယ်ပေးမှာပေါ့နေဘွားမှာနေရဆက်လိုက်ဆိုရင်ငါနေဘွားအတွက်ဆပ်ပုတ်တယောက်ပါပြည်စုံရဲ့ဤစဉ်စိတ်ကြိုက်တာမူလိုက်နော်ငိုလို့အားရသွားရင်စိတ်ထဲမှာဘာမှမထားနေတော့နောက်ဆိုလို့ရှိရင်ဤစဉ်စံထားမပါဘဲနဲ့ဟိုဘာဝူးမှဆိုတင်မခိုင်းတော့နော်မူလိုက်မူလိုက်မနောငါလည်းကလေးမလို့ချင်တာမဟုတ်ပါဘူးပါအကိုရဲ့ဆုံးဖြတ်ချက်ကိုခံထားရတော့နှုတ်ခါရဲမှာတယောက်တည်းဖြစ်နေတယ်လို့မျိုးခံစားနေရတာပါအဲ့ဒီအငယ်စိတ်တွေကြောင့်ငါရဲ့ရှင်သွေးလေးကိုဒီလောကရဲ့ခေါ်လာဖို့အတွက်မတည်မရှိဘူးဖြစ်နေတာပါကိုယ်တော်ဘောပေါ်ပါတယ်ပြည်စုံရဲ့မုန်းနေတော့နော်ပြီးတော့တိတ်မနော်ဒါလေးဒါလေးဟေးဒီဘာချက်ဝတ်တမီချင်းနဲ့ချမောင်ကျော်ပြီးရင်ငဖဲတော့ပဲဒီနေ့တော့ကြိတ်မယ်ကြိတ်မယ်ပြီးပါရဲ့ရှင်เนาะကိုတူလေးတွေဒီနေ့လူစုံတက်စုံတမင်းစားမယ်ဆိုတော့ကိုတူလေးတွေအကြိုက်ကိုပဲရွေးချက်ထားတော်လေးอ่ะတော်လေးကိုမေးစရာရှိလို့မေးလေတော်လေးမှာစိန်တယ်နဲ့ပတ်သက်ပြီးတော့အတိပါရဲ့ရှိတာဟာရှိရပေါ့ကိုနီရတောင်တွေ့သေးရဲ့ဒါဆိုကျွန်တော်လည်းမိတ်ဆက်ပေးပြီเนาะတော်လေးဟမ်ဟောမရှိတော့ဘူးမရှိတော့ဘူးမရှိတော့ဘူးတော်လေးကလည်းကိုနီရတောင်တွေ့တယ်ပြောသေးရဲ့အခုမရှိတော့ဆိုတော့တေဝါလို့လားဟဲ့ဖွက်ဟဲ့မဟုတ်ပါဘူးကိုတင်းနေတော့တွေ့တယ်ဆိုတာလေအဲ့ဒါသူတို့ကိုရီးယားကိုသွားမယ်ဆိုပြီးတခါတည်းနှုတ်ဆက်သွားတာဟောဒါဆိုလည်းကိုရီးယားပြန်လာမိတ်ဆက်ပေးပြီเนาะဟုတ်ဘူးသူတို့ကလေကိုရီးယားမှာပြီးသွားနေတာဒါဆိုလည်းစိတ်ချရလို့တွေ့ရင်ကျွန်တော်ပြောပြပါဦးเนาะเอว่าเอว่าตอนนี้สมองนี่อ่ะสิงเดรดิอาจารย์โหมีเนี่ยสรอกบาเลยบีเสียกับบาเลยชื่อดิฮะบ่ถูกป่าวดอลลี่อ่ะแหละคุณเนี่ยอลิงก็อ่ะดอ US ก็เปลี่ยนละสิงเดรนี่เวจินเลยสรไลฟ์ส่งซ้ําไปเนี่ยอลิงก็ต้องเปลืองนี่ดิตู้ดอเนี่ยดอลลี่โหมิกเสร็จไปเลยตู้ดออ่ะแหละดอลลี่หลุไปอยู่อีเนี่ยดอลลี่โหเนี่ยป้องพี่แล้วตะเงยจ้องเปลืองลุยาบ่เนาะเฮ้ดีเวยนี่โหเนี่ยเนี่ยตะเงยจ้องเลยพยาตะยาจ้องสรดอดิตู้ดอจี้อ่ะพี่อาเตียจองเปียวอะไรวาทนาบ่ป่าวถึงทุกภาตาดูวาทนาป่าป่ามาป่าป่างาสึกก็ไม่ဝင်ซาอูแกตั้วတော့หินเสร็จแฉ่เอามั้ยโอเคโอเคได้เลยอ่ะซ้ําได้อยู่ซุตันจองเข้าเลยเนาะโอเคมาชิဒါလေဒါသားရဲ့အန်တီတော်စင်တီကတဲ့ဒီလေဒါခင်ကြီးစုံနေတော့တော့ခင်မမာတဲ့ဟုတ်ကဲ့ဟုတ်ကဲ့အလင်ကပြောထားလို့လေနာမည်ကြားဖို့နေရာကြားပြီးအပြစ်မတွေ့ဘူးကျင်နေတာဟုတ်ပါတူတူပဲတို့လေတူတူပဲတို့ကရန်ကုန်မှာမိတ်ဆွေပေါင်းတင်နေတယ်လေအဲကြောင့်မလို့တူလေးကိုအကူအညီတောင်းမိတ်ဆွေရှာတယ်စကားတွေဖောက်ပွက်ပြီးပြောလို့ရအောင်ပေါ့ကဲဒီလေဒီလေစကားကြီးအများကြီးပြောချင်တယ်ဆိုရင်တော့တော်လေးအိမ်မှာပဲနေခဲ့တော့ကျွန်တော်အလုပ်လေးကိစ္စရှိလို့သွားလိုက်တယ်နော်ဟုတ်ပြီဒီတိလေးပြန်ချင်တဲ့ချိန်တိုင်းကျွန်တော်ဖုန်းဆက်လိုက်ပြန်လာခေါ်မယ်ကောင်းဆုံးပဲတာလေးစိတ်ချလက်ချထားသွားတော့တာဟုတ်ပါဘူးဟာတော့တောက်နော်โอเคโอเคတောက်ပြီဘိုင်ဘိုင်ဒါငယ်ကြီးအင်းနေဝင်ရအောင်ခင်မတို့တွေကတော့တော့စကားပြောရင်ပုံဝင်လေးလေးပြောတတ်တယ်ပျော့ပျော့ရွှင်ရွှင်နေတတ်တယ်ရည်စရာရှိရင်ဦးလိုက်တယ်လိုက်ကုန်ရှိရအမလီတူလေးလေးအတူတူပဲဟိုစကားကိုလေညှစ်စီညှစ်စီနဲ့ပြောရလေမိချက်သိမ်းများတောင်ထားရတယ်။ကဲတကယ်ကြီးရေဒီနေ့စီစဉ်လေးကိုပြောရမယ်ဆိုရင်တော့နိုင်ငံခြားကနေပြန်လာတဲ့ဒုတငယ်ချင်းအသက်ဆက်ဆက်လေးကိုအိမ်ချက်မြမထမင်းဟင်ကောင်းကောင်းလေးနဲ့အခံမလို့လို့လေကြက်ရလားမြမထမင်းဟင်ကိုအရန်ကိုလွမ်းနေတဲ့သူကိုဘယ်လိုမျိုးလိုက်တာလဲခင်မကြီး
ရှာစားတယ်တကယ်တမ်းကြတော့လေဟိုတို့ရဲ့ဘဝတော်တော်ကိုအထင်ကျဆန်တယ်ဂျယ်နဲ့မမီရှိတုန်းကတော့ပြဿနာမရှိဘူးသူတို့ဆုံးသွားတဲ့အခါကျတော့ကိုကတရားပြီးတော့အလင်ကားပါမြန်မာပြည်ကိုပြန်လာတယ်ဆိုတော့နိုင်ငံသားပါချုပ်ချင်းနေရတာအဆင်မပြေတော့ ไอ้กูบ้าญาติพี่กูเปลี่ยนล่ะတော့แม้สุบิแล้วซ้อมเสร็จแล้วเข้ามาบวชတော့ก้าวเลยเนาะทุรีทุมายเนี่ยเปาะๆชิชๆตะตาเนี่ยอ่ะตาတော့ตายอ่ะบาดิแต่แม่ลิพ่อๆกูม้อเนี่ยอ่ะเว้ยจ๋าเรามาลิกูพี่ยินพี่ปิ๊ดสุไปอ่ะมั้ยดูไม่ชิโลเนี่ยดูเว้ยบลีดีเว้ยจ๋ามาลิไอ้อะไรสึกกูม้วนซ่าတော့อูสึกม้วนซ่าได้เฉยๆอย่างโดเปาะ ငယ်ငယ်သားမကိုတငယ်ချင်းချမ်းတမ်းနဲ့ညားရှိတယ်လို့လားမလီတော့ပါဘီတော့ပါဘီကြောက်လုံးလုံးကြောက်လုံးတော့ဟောဒီမှာလေးဆရာဖုန်းလာပြောလိုက်အောင်မနော်အေးသမီးပြောဒေါ်လေးဒီမှာလေးကိုပြစ်ထားရင်တော့ဖုန်းလည်းမဆက်လူလည်းမလာနဲ့ဒီမှာတူမလေးကတော့လေးပြင်းလွန်လွန်အသက်တောင်မရှူကျင်တော့ဘူးဒီမှာလေးအလင်ကားရဲ့အတော်ရောက်နေလို့စကားပြောနေတာသမီးရဲ့ပြင်းနေဆိုရင်ဒေါ်လေးစီကိုလာမလား ဒေါ်လေးကဒီမှာဧည့်သည်ရှိရလေတမီးရဲ့တို့ပါလိုက်ခင်မလေးပါခေါ်ဟဲ့ဟုတ်ပြီဟုတ်ပြီတမီးအဲ့ဒါဆိုရင်ဒေါ်လေးတို့ထမင်းစားပြီးရင်တမီးကိုလာခေါ်မယ်နော်အစင်သင်းလောက်ထားလိုက်ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဒေါ်လေးအဲ့ဒါဆိုလို့ရှိရင်တမီးပြင်ထားလိုက်မယ်နော်အေးအေးဟုတ်ပြီဟုတ်ပြီကဲတငယ်ချင်း အဲ့ဒါဆိုထမင်းသွားစားအောင်ဟောင်းမီချင်းတွေကြာရင်မေးလို့လာမယ်မင်းပြောခဲ့ပေမဲ့မရေရတဲ့လမ်းမောရှာရင်နဲ့မင်းလည်းကိုတွေ့ဘာလို့ခမ်းမျိုးဖတ်ပြီးတော့ပြောနေတာလဲဒီနာကလည်းဒီဘုရားရဲ့ဆိုတော့မင်းကလေး โกลีกามูดราสรเมกลีโอติยาเรมูดราเตยอเสียมาวะเรซะตะโดเมียวลินจินเนี่ยเตยอทุตะตะมูมาไงวะสิทธิ์ဝင်ซาตะตะสิทธิ์ဝင်ชิผิดมาโมนี่งอไอ้หลูลามาเปียวเนี่ยเนาะเมนูพงเนี่ยลาละอีกาโจ้พูนี่ชื่อยะตาเนี่ยบาละตะโรพงนี่มาท้านละวะเนี่ยพงไหนเนี่ยขึ้นเนี่ยใบแม่นี่มาขอราอูล่ะ ရှင်းစောင်းဆိုရင်ဒီကောင်းတဲ့ကောင်ကဘို့ကိုမကင်ပါဘူးဆိုတော့တစ်တာများစိုးထားပါဘူးဟင်ပြေတော့ဒီပါလာလို့တော့ဒီကဒီကိုမလာအောင်လို့ပြောထားတယ်ခင်ပြေတော့ဒီကဘာအတွက်ရောက်တာ Just say good day, you're my chisel, no, do these all more.